ထောင်မထွက်လာတဲ့ဘိုးတော်နဲ့ရွှေညိုတို့ဟာဟိုကြည့်ဒီကြည့်နဲ့လမ်းလျှောက်လာခဲ့ရာမန္တလေးတောင်ချေကိုရောက်ပါတယ်။မန္တလေးတောင်ချေတစ်ဝိုက်မှာဖျားဘူးလေးနဲ့စီကားလျက်ရှိတာတွေ့ရပါတယ်။ရွှေညိုကတော့တိတ်ကိုမေးဖြောက်ဖို့ကြိုးစားရင်းလေကားတစ်တွေကိုစတင်နေရပြင်းနေတော့မှာပဲလူကြားထဲမှာရင်းနှီးလွန်းတဲ့ရီမောတန်တစ်ခုကြောင့်ခြေတန်းတွေတုံ့ကနေရက်တန့်သွားပါတယ်။လေကားချင်ရင်မှရှိတဲ့ပန်းရောင်းတဲ့စိုင်တန်းလေးအနီးမှာအသားဖြူဖြူကိုလုံးကိုပေါက်လှလှတဲ့မင်းကလေးတူပန်းဝင်နေတာတွေ့လိုက်ရပါလိမ့်။ရွှေမှုံတခြားသူမဟုတ်ရွှေမှုံလို့လင်များဖြစ်နေပါလိမ့်။သူ့ရဲ့ဘေးမှာတော့တိုက်ပုံအင်ဂျီတသက်ရဝတ်ထားပြီးတကယ်ကိုတထေးတူပုံပေါက်နေတဲ့မင်းတွေကပြုံးရှင်စွာရက်နေပါလိမ့်။သူတို့တို့ဟာအိမ်အောင်ကြပြီးကုန်းရောင်းဝယ်ကိစ္စနဲ့မန္တလေးကိုရောက်ရှိလာတဲ့ဖျားဖူးလာကြတာပါ။ကိုရှင်ညိုကတော့အံ့ဩသွားပါလိမ့်။ရင်ထဲမှာလည်းဘုံတလုံးပေါက်ကွဲသလိုခံစားလိုက်ရပြီးခြေပြားလက်ပြားတွေအေးဆက်သွားပါတယ်။စဉ်းစားကြည့်လေရွှေမုံတို့လင်မယားပါလား။ရွှေမုံအခုကမှရွှေမုံတို့လင်မယားဟာဘေးနားမှာလည်းအစေပါးနေနဲ့တကယ်တထေးတကြွယ်လင်မယားလိုဖြစ်ပြီးပျော်ရွှင်နေကြပါလိမ့်။ဒါကိုကြည့်ရပြီးအယူဝတ်စုံကြီးနဲ့တွေ့ရတဲ့ကိုရွှေညိုတို့ကတော့ဘလောက်တောင်မှရှင်းနာစရာကောင်းလာပါလေ။ရွှေမုံတို့ဇနီးမောင်နှံရဲ့ဘဝအတွက်အစအဆုံးသူစီစဉ်ပေးခဲ့တဲ့စေတနာတန်တဲ့နဲ့ပိုင်ဆိုင်မှုတွေကနေလက်ဖွဲ့ဖြစ်ရွှေသားပေါင်းများစွာလေယာမြေပေါင်းရာနဲ့ချီကိုပေးခဲ့တယ်။ရွှေမုံတို့လင်မယားလည်းတစ်ထက်တစ်စုံကိုရှင်ညွဲသာသနာပြုလုပ်ငန်းစဉ်နဲ့ကျင့်စဉ်မှာကိုညီပါမယ်ဆိုပြီးတော့ကတိတွေအတန်းနဲ့ပေးခဲ့တာပေါ့။ရွှေမုံတို့လင်မယားရွာဦးကျောင်းဆရာတော်ဖျားကြီးရဲ့ရိုးစေတီတော်တဲပြီးကလေးကမတွေ့ရတော့တာအခုမှပဲပြန်တွေ့ရတော့ပါလား။ကိုရှင်ညိုဟာရှေ့ကိုလည်းမသွားနိုင်ပဲနဲ့အားကြီးကြည့်နေပါလေ။ဒါပေမဲ့သူ့စိတ်ထဲမှာဘာကြောင့်ရှက်နေကြတာလဲ။ရွှေမုံမြေမှာစိုးရင်တဲ့ကြောင့်ဘိုးတော်ရဲ့နောက်ကျောဘက်အသာလေးတို့ကပြီးမျက်နှာကိုမှုတ်ထားလိုက်ပါလေ။ဘိုးတော်ကတော့ရှေ့ကနေပြီးအချိန်အားလုံးသိပါတယ်။သူကနောက်ကိုလှည့်မကြည့်ပဲတည်တည်ငြိမ်ပဲ။ရွှေညိုရေးဒါမင်းတို့အကြီးဆုံးဆိုင်ဝဲကွာတိတ်ကပုံရိပ်တွေကမင်းရှေ့မှာပေါ်လာပြန်ပြီ။မင်းကလေရွှေညိုနေနဲ့ပဲသွားငိုဦးမလား။ဝိဇ္ဇာလမ်းစဉ်ရှောက်နေတဲ့လူတယောက်အနေနဲ့ပဲဥပိ္ပခာပြုတ်ပြီးကြော်ဖြစ်မလား။မင်းကိုကြည့်မယ်ကွာ။ရွှေမုံတို့လင်မယားကတော့ထူးခြားတဲ့အယူနှစ်ယောက်တာတဖြည်းဖြည်းရှောက်လာပါလေ။ရွှေမုံဟာပထမတော့သတိမထားမိပါဘူး။ဒါပေမဲ့ဘာရင်မဟုတ်ပါဘူး။လူတွေကြားထဲမှာထင်းရှားရှားရောင်စုံဝတ်တွေကိုဝတ်ထားတဲ့အယူနှစ်ယောက်ကိုတစ်ချက်လမ်းကြည့်လိုက်ပြီးပါလေ။ဒီတဲကနှစ်ယောက်တည်းကတစ်ယောက်ဟာသူရမ်းချစ်မြတ်လို့ခဲ့ရတဲ့ကိုရွှေညိုဖြစ်နေမှလုံးဝသတိမထားဘူးပါဘူး။ရွှေညိုရဲ့အခြေအနေကိုလည်းကြည့်လေ။သပင်တွေကဘလပွားနဲ့လူကလည်းမဲရဲညစ်စုပ်လို့နောက်ပြီးတော့မိုးစိမ်မွေးနှခမ်းမွေးတွေကလည်းရှည်လို့လူကလည်းပိန်ကျင့်နေရတယ်။ကိုမင်းတွေမြင်သွားရအောင်တောင်ပေါ်မှာနေဘူးလိမ့်မယ်။ရွှေမုံကတသားရာနဲ့ဆိုရင်းနဲ့မင်းတွေရဲ့လက်တစ်ဖက်ကိုဆွဲကားပြီးရှေ့ကနေမြင်မြန်လေးခတ်တုတ်သွားနေပါလေ။ရွှေညိုရင်ထဲမှာတော့ဒရင်းလေးနဲ့ဖျားပွဲလှည့်နေပါလေ။သူဟာအသက်ရှူဝင်မှားသွားပြီးဝတ်ထားတဲ့ဝတ်စုပ်ကြီးတွေကိုခေါင်းဝင်မတန်ငုံနေပါလေ။ဒုက္ခပါပဲ။သူတို့မြင်သွားတော့ငါ့ကိုတကယ်ယူဖြစ်တယ်လို့ထင်နေတော့မှအယူရောင်ဆောင်ပါတယ်ဆိုမှအယူဖြစ်တယ်လို့ထင်ရမယ်ဆိုတော့ဒါကိုလည်းရှက်နေတာကိုယ့်စိတ်ကိုလည်းနားမလည်မိဖြစ်နေပါလေ။ရွှေမုံတို့လင်မယားကတော့ဝတ်ကောင်းဆလာတွေနဲ့ဆူဆူပြပြပါမိမိကတော့ဖုံတော်ရာစကားတွေကအဝတ်စုပ်ပုံကြီးလို့ဖြစ်နေတဲ့ပြင်လူတွေကလည်းအယူလို့ဆိုတဲ့အတွက်ကြောင့်ဝိုင်းဝန်းနှာခေါင်းရှုံနေကြပါလေ။ရွှေမုံတို့လင်မယားတို့နားပူတိုးတဲ့အခါကိုရွှေညိုကရုတ်တရက်ထိုင်းချလိုက်ပြီးဖန်လေးတွေကလှတာပဲဟာဖန်လေးတွေဝယ်အောင်မှပလိုကြည့်လို့ဆိုပြီးမြေကြီးပေါ်ကတိရွက်ဆောက်တွေကိုကောက်ကိုင်းမျက်နှာကိုကွယ်ထားနေဒါပေမဲ့ရှက်လွန်းလို့သူ့ရင်ထဲမှာတော့မီးတောင်နေပါတယ်မင်းတွေကကိုရွှေညိုလည်းမှတ်မိပါဘူးအနောက်ရောက်တော့နှာခေါင်းအသာရှုံလိုက်ပြီးရွှေမုံညီမလာဒီယူတွေနာနဲ့ညစ်ပတ်လိုက်တယ်မြင်သွားအောင်ဟဲ့အယူတော့ဆိုပြီးတော့ရွှေညိုတော့မောင်းလိုက်ပါသေးတယ်သူတို့လင်မယားနဲ့လေကတိပေါ်တက်သွားတာကိုမြင်မှကိုရွှေညိုဟာတပြင်းရှည်ချလိုက်တယ်ပါလေ
ဘိုးတော်ကတော့ကိုရွှေညိုကြည့်ပြီးမျက်ခုံးပြန်ပြောလိုက်ပါလေဘယ်လိုလဲရွှေညိုရဲ့မင်းရဲ့ရှက်တဲ့စိတ်ကလေအပြင်ကနေထောက်ပူပူနေတဲ့ဟာမင်းတို့မေတိတ်ဘွားကရွှေညိုဆိုတာကိုမစွန့်လွတ်နိုင်သေးကတော့လေဒီဘူးကငြိမ်းမှာမဟုတ်ဘူးသူတို့မြင်တော့ကြောက်နေတာမင်းရဲ့မာနကကြံသေးလို့ဟာမင်းရဲ့အတိတ်ဘွားကအစွဲတွေကကြံသေးလို့မဟုတ်ပါဘူးဘိုးတော်ရဲ့အဲ့လိုလုံးဝမဟုတ်ဘူးကျွန်တော်အတင်းရင်လူနဲ့ဘယ်မှလည်းမပတ်သက်တော့ဘူးကျွန်တော်ကဝိဇ္ဇာလန်စကိုပဲရှော့နေတာရွှေညိုကပြရတယ်လဲမြင်ပါလေဒါပေမဲ့ဘိုးတော်ရဲ့ခပ်ပြုံးပြုံးကြည့်ကြောက်ရွှေညိုတယောက်ဟာဆရာရှိမှရောက်နေတဲ့တပည့်စာမရတဲ့တပည့်တယောက်လိုခေါင်းကအောက်ကိုငုံပြီးရှက်နေပါလေလိန်စီစမ်းမနေပါနဲ့ကွာဝိဇ္ဇာဆိုတော့မလိန်ရဘူးဟာမင်းကလိန်လီပေါ်လေဟေးဖုံးလီပေါ်လေဆိုတဲ့စကားကြားဘူးတဲ့မလားအဲ့ဒါမင်းမအစစ်ကွာဘိုးတော်ကပြောတော့မျက်နှာညှိုးငင်ပါပါလေရွှေမုံရဲ့ထူးခြားတဲ့အမွေးနဲ့တင်းတင်းကလေထဲမှာကျင်းနေပါလေကိုရွှေညိုတော့ဒီရင်နဲ့ဟာဆူရှာနေပါလေဘိုးတော်ကျွန်တော်ရှက်တယ်ဗျာတကယ်ကိုရှက်တယ်သူတို့ကျွန်တော်အမိုက်ကိုကြည့်သွားတာဗျာဘိုးတော်ကတဟဟအော်ကြီးလိုက်ပြီအဲကြောင့်ငါမင်းကိုအယူလို့ပြောတာဟုတ်ကွာလာအခုသူတို့နောက်ကနေပဲလက်ကတိတက်လိုက်တဲ့ရအောင်သူတို့ကဖျားမှုကိုတက်တာကွာငါတို့ကမာနကိုတတ်ဖို့တက်တာရွှေမုံတို့နေများတော့ကနေဘာမှဖြစ်လို့လိုက်တက်နိုင်မှာမင်းအနေနဲ့ကိုယ့်ရဲ့စိတ်ကိုဖြတ်နိုင်မှာဩရွှေညိုငါကလေမင်းကိုအထင်ကြီးနေတာဘလို့ကောင်းပါလိမ့်ကွာကတိုင်းနေပေါက်အောင်နေဆိုပြီးရေကတိုင်းအကုန်လုံးမင်းပေါက်အောင်ခဲ့တာပဲဝိဇ္ဇာတစ်ပိုင်းတော့ဖြစ်နေတဲ့ကောင်ကခုထက်တိကွာကိုတော့မနိုင်သေးပါလားဘိုးတော်ပြောမှတော့ရွှေညိုကတော့စိတ်ကိုတင်းပြီးနောက်ကနေတဖြည်းဖြည်းချင်းလိုက်ပါခဲ့ပါလေရှေ့ကရွှေမုံတို့လည်းများကြောပြုံကြည်ရင်းနဲ့မန္တလေးတောင်တက်ခီးစဉ်ကြီးဟာဝေဒနာနဲ့ပညာအားပြိုင်ပွဲကြီးလိုဖြစ်နေပါလေလေကတိတွေတိုင်းထက်ကိုတက်လန်းနေရင်ရွှေမုံစိတ်ထဲမှာတော့ဒီစုံတစ်ခုကကတိကောက်ဖြစ်နေပါလေခုနကလေကားချင်ရင်မှတွေ့ခဲ့ရတဲ့ရောင်စုံဝှက်စုံတွေနဲ့အယူနှစ်ယောက်စီကလူငယ်တယောက်ရဲ့ပုံပန်းတဲ့ဟာသူမအာယုန်ထဲမှာတဝဲဝဲလဲနေပါလေရွှေမော်လေကားတစ်ခုမှရက်အမောဖြစ်နောက်ကိုပြန်လှည့်ကြည့်ပါလေစိတ်ထဲမှာဒီမျက်နှာကတနည်းအားမြင်ဘူးသူလိုပဲလို့တွေးနေပါလေဒီပုဂ္ဂိုလ်ကမျက်နှာကိုငုံထားပြီးသူ့ရဲ့ကိုယ်နေဟန်ထားတဲ့နှစ်ထင်စက်လေးတွေကတော့သူမအမတ်တရားဟောင်းတွေကလူတယောက်နဲ့တော်တော်လေးတူနေပါလေရွှေမော်ဟာမျက်မှောင်လေးကြုံနေစူးစိုက်ကြည့်နေပါလေကိုရှင်ညိုကတော့ရွှေမုံလှည့်ကြည့်တာကိုသိတာနဲ့တကူလုံးတောင့်တင်းသွားပြီးမျက်နှာကိုအဝတ်စုံကြီးတဲ့အတင်းတိုးဝင်ကမြေကြီးပေါ်ကပြည့်စိတ်ကိုလက်ကြည့်နေတာဆောင်းလိုက်ပါလေကိုမင်းတင်ခဏလေးဘာဖြစ်လို့လဲရွှေမုံရဲ့ဟိုဘက်ကအယူကိုကြည်စမ်းပါဦးသူ့မျက်နှာကတယောက်နဲ့တူနေတယ်လို့ပဲတော့ကိုရွှေညိုနဲ့ဆင်းတယ်လို့ပဲမင်းတွေကတော့ကိုရွှေညိုဘက်ကိုစိတ်မပါတယ်လို့တစ်ချက်လမ်းကြည့်လိုက်ပြီဟာညီမရဲ့မင်းကတော့အတွေးလွန်နေပါပြီကိုရှင်ညုံကသူ့ဘာသာသူတရားကျင့်နေတာဝိဇ္ဇာလမ်းစဉ်ကိုလိုက်မဲ့ပုံကိုထူလေကွာဒီလိုညစ်ပတ်စုပ်ပြတ်နေတဲ့အယူကဘယ်လိုလို့ကိုရှင်ညုံဖြစ်မှာလဲညီမရဲ့စိတ်ကူးမရင်စမ်းပါလေလာသွားရအောင်မင်းရဲ့စကလုံးတွေကကိုရှင်ညုံရင်ဘက်ကိုဓာတ်နဲ့ဖုံးလိုက်တယ်လို့ပါပဲဘာဖြစ်လို့များဒါဟာသူ့အတွက်ပိုတော်ကောင်းနေဆိုပေမဲ့စိတ်ထဲမှာဘာလို့နာကျင်နေရတာလဲဝမ်းနေနေရတာလဲဒါကိုသူမသိပါဘူးသူအမြင့်မကြောက်အောင်သာအတင်းအောင်ထားရင်မျက်လုံးတွေပုတ်ခလက်လောက်ကမြေကြီးကိုဆက်ကြည့်နေပါလေဘိုးတော်ကတော့ကိုရှင်ရွက်ဘေးမှာရက်ပြီးခြေနေကဲခန့်နေပါလေကိုရှင်ရွက်လက်မော်သားရညှစ်လိုက်ပြီးအေးရွှေမုံလေးကမင်းကိုအမှတ်ရနေတော့မယ်မော်ရှင်ညိုကြီးမင်းကတော့ကွာအယူလိုနေရတယ်မမေ့နဲ့ရွှေညိုမင်းရဲ့တောင်ဝတရားတွေကိုမမေ့နဲ့သူတို့မသိတာမင်းတို့ပိုကောင်းတာပဲမဟုတ်ဘူးလားကွာဟုတ်ပါတယ်ဘိုးတော်ရရွှေမုံကတော့မင်းထီရဲ့ဆွဲခွဲအနောက်ကိုလိုက်ပါမှာပဲနောက်ဆုံးတစ်ခေါက်ထပ်မှန်လှည့်ကြည့်လိုက်ပါလေအဲ့မှာရုတ်တရက်အကြည့်ချင်းစုံလိုက်ပါလေကိုရှင်ကရုတ်တရက်ခေါင်းငုံပြီးတစ်ဖက်ကိုလွှဲလိုက်ပါလေရှက်စိတ်တတိယစိတ်ကြောက်စိတ်ထွက်ပြေးခြင်းတဲ့စိတ်တွေရောပြင်းပြီးတော့ခြေမကင်မိလက်မကင်မိကိုရှင်ညိုတယောက်ဖြစ်နေပါလေမျက်နှာကိုရောင်စုံဝှစ်စုပ်ကြီးနဲ့အုပ်လိုက်တကယ်ကိုတိုင်ပတ်နေပါလေဒီမြင်ကွင်းကိုကြည့်နေတဲ့ဘိုးတော်ကတော့မအောင်နိုင်တော့ပါဘူးတဟဟနဲ့ခွတ်ထိုးခွက်လိုက်ရင်တော်ပြီမောင်ရှင်တို့ရေးမင်းပုံစံကြည့်ရတာငါဦးတက်မှာပဲကွာဆိုပြီးတော့ တောင်ဝင်းကိုမြေပြင်မှာပြစ်ချရင်းနဲ့ဖွက်ထိုးခွက်လန်ထားကြီးနေပါလေ
ဘိုးတော်ရဲ့ရည်တမ်းမန္တလေးတောင်လေကတိတစ်ခုလုံးဟိန်သွားပြီးဖျားဘူးတွေကလှည့်ကြည့်ပါတယ်အဲ့ဒီအင်္ဂလိပ်ခေတ်အခါကမန္တလေးတောင်ကြီးကဆရာတော်ဘုရားကြီးသာသနာပြုနေစေဖြစ်ပါတယ်ရသေးကြီးဥခန့်နေတို့ဖျားဆောင်တဲ့နေတည်နေတဲ့ကာလပဲဖြစ်ပါတယ်မန္တလေးတောင်ငွေကြီးနှစ်ကောင်လို့တော့မှကြော်စောနေတဲ့ကာလပေါ့အခုလိုမျိုးခင်မီဆက်လေကားတွေမရှိသေးပါဘူးမန္တလေးတောင်ဖျားဘူးချင်းရင်တောင်တက်လန်အတိုင်းရှေလျားစွာတက်ကပါတယ်စိတ်ထဲကလည်းတွေးမိပါတယ်မန္တလေးတောင်ကိုတက်လို့ရတဲ့ဇောင်းထဲတွေရှိပါတယ်ပြောရမယ်ဆိုရင်တော့မန္တလေးတောင်ကိုတက်ရမယ်ဆိုရင်တောင်ဘက်ဇောင်းတန်းအရှေ့တောင်ဘက်ဇောင်းတန်းအနောက်ဘက်နဲ့မြောက်ဘက်ဆိုပြီးအရက်လေးမျက်နှာကဇောင်းတန်းတွေကနေတက်လို့ရပါတယ်ခုခေတ်မှာတော့မရှိတော့ပါဘူးအသုံးအများဆုံးကတော့တောင်ဘက်ဇောင်းတန်းချင်းစီကြီးနှစ်ကောင်ရှိရကနေတက်ရပါတယ်တက်ရင်တော့လေကတစ်ပေါင်း1929တိရှိပါတယ်အများဆုံးသုံးတာလည်းအဲ့ဒီဇောင်းတန်းကြီးပါကိုရှင်ညိုတို့ဆရာတပည့်နှစ်ယောက်ကလည်းဟိုကြီးကြီးနဲ့ရောက်လာတာချင်းစီကြီးနှစ်ကောင်ရှိတဲ့ဇောင်းတန်းကြီးပါအခုတော့တိုက်တိုက်ဆိုင်ဆိုင်စုံမစုံတက်ပါလေ1929တိဆိုတဲ့လေကတစ်တွေကိုတော့ညောင်းနေအောင်တက်ရပါသေးတယ်ဒါမဲ့လေကတစ်လမ်းတစ်လျှောက်မှာတော့အနားယူစရာဇီးရက်လေးတွေဖျားတစ်စောင်းလေးတွေရှိလို့တက်ရတော့တိတ်မပင်ပန်းလာပါဘူးဒါမဲ့ကိုရှင်ညိုတို့ကတော့အင်မတန်မှစိတ်လဲပင်ပန်းနေပါလေဘိုးတော်ရဲ့ရည်တမ်းကြောင့်မန္တလေးတောင်လေကတိတစ်ခုလုံးဟိန်သွားပြီးဖျားဘူးတွေကလည်းကွက်ကြီးကြပါတယ်ကိုရှင်ညိုကတော့သူတို့ရည်စမ်းမှာကျွန်တော်တို့သူတို့သတိထားဘိုးတော်ကတော့ရည်လို့မျက်ရည်တွေတောင်ထွက်နေပြီးမရည်ပဲနေနိုင်မလားကွာဝိဇ္ဇာလောင်းဆိုတဲ့ကောင်မိန်းကလေးတယောက်လှည့်ကြည့်တာကိုလေပေးစိတ်ကျင်တဲ့ခေါင်းဝင်တိုးမတက်ဖြစ်နေတာကိုမင်းပုံစံဟေးယူထအောင်ပို့ဆိုးတယ်ဟာဆိုပြီးတဟဟကြီးပါတယ်ရွှေညိုမင်းအခုမှတကယ်အယူကောင်ဖြစ်နေပြီဟာဘိုးတော်ရဲ့ကြလုံးလုံးကြီးတန်နေကြောင့်ရှေ့ကသွားနေတဲ့ရွှေမုံနဲ့မင်းတို့ကရက်ပြီးလက်ကြပါတယ်ကြည်စမ်းကိုမင်းတဲ့ဟိုဘွေးယူပြီးရည်ညာဒီကုံလုံးကိုလှုပ်နေတာပဲဘေးကတော့လူငယ်ကတော့ကျမတို့လောက်ပဲရှိမှထင်တယ်သူ့မျက်နှာသူအတင်းဖုံးနေထူးဆန်းလိုက်တာမင်းထင်ကတော့အယူတွေပဲညီမရဲ့ရည်ချင်းချင်းမှာပေါ့လာပါတွန်းရအောင်ဒီယူတွေနဲ့ဘိုးဝင်းနေတာအကောင်းဆုံးပဲဘိုးတော်ကတော့ရည်နေတာကိုတန်ငယ်ရက်လိုက်ပြီးမျက်တောင်ခက်ကကိုရှင်ညိုကြည့်လိုက်ပါလေမင်းရှက်နေသေးတော့မင်းကလေကြုံပဲဖြစ်မှာရဲ့ကွာမင်းအဲ့ဒီအရှက်တရားအောင်မှမင်းသခင်ဖြစ်မှာလောကရဲ့သခင်ပေါ့ကွာငါကတော့ရည်တယ်ဆိုတာမင်းကိုလှောင်တာတော့မဟုတ်ပါဘူးကွာမင်းကိုသဘောကျလို့ပါမင်းသားတကယ်ဝိဇ္ဇာဆိုသူတို့ရှိမှနေဘုံကနေကိုအောင်ဖြောက်ပြလိုက်ရမှာအခုတော့ကွာအမင်းကအဝတ်စုပ်အောက်မှာရည်နေရတယ်တဲ့ကိုရှင်တို့ကတော့ဘိုးတော်ပြင်ပြောနိုင်ပဲစိတ်ထဲမှာတော့ဒီဘိုးတော်ငေါ့ကိုနှိမ့်ဆက်နေပြီလို့တွေးပြီးခေါင်းငုံပြီးတော့လှစ်ကတစ်တွေကိုမြင်တတ်ပါလေဘိုးတော်ကတော့နောက်ကနေတဟဟနဲ့အော်ရည်နေပါတယ်ဘိုးတော်ဟာကိုရှင်တို့တယောက်သူ့တပည့်တယောက်အတိတ်တန်ရောစင်တွေကြားတိုင်ပတ်နေပြီးဒါကိုကြည့်ပြီးဒီတိုင်းထိုင်တော့ဒီကောင်ဝိဇ္ဇာလက်စင်ခီးမပေါက်နိုင်တော့ဘူးလို့တွေးလိုက်ပါလေဒါကြောင့်ကိုရှင်ညွန့်ရဲ့စိတ်ကိုအပြတ်ဖြတ်ဖို့အတွက်လက်တွေ့ပညာပေးဖို့ဆုံးဖြတ်လိုက်ပါလေဘိုးတော်အားရှိရသွားနေတဲ့မင်းတွေနဲ့ရွှေမုံတို့ရဲ့ကြောပြင်းကိုကြည့်ရင်လက်ချောင်းလေးတွေကိုအသားရန်လှုပ်ရှားလိုက်ပါလေမျက်တောင်တစ်ခတ်အတွင်းမှာပဲဘိုးတော်ရဲ့မျက်လုံးတွေကနေထူးခြားတဲ့အယောင်ဝါးတွေထွက်ပေါ်လာပြီးတော့ရွှေမုံတို့လင်မယားရဲ့စိတ်ကိုညှို့ယူလိုက်ပါလေအခုချိန်ကစပြီးသူတို့ဟာကိုရှင်ညွန့်မျက်နှာကိုရှေ့မှာကြည့်ရင်တော့မှရွှေညိုတို့လုံးဝမှမပြီးတော့ပါဘူးတာမန်ယူတယောက်ဖြစ်တာမြင်တော့မှာဖြစ်ပါလေအဲ့ချိန်မှာဘိုးတော်ကကဲရွှေညိုမင်းရဲ့မာနာကိုမင်းကိုယ်တိုင်ပဲသတ်မှတ်ရမယ်ကွာဟိုရှိမှကြည်စမ်းရွှေမုံတို့လင်မယားအင်းလေးဘိုးတော်ရဲ့အပ်ပါဖြစ်တယ်ဘာဖြစ်ရမှာလဲခုချက်ချင်းမင်းတို့စီသွားဘိုက်စာလို့ပါဗျာအလူကံမရစီလို့လက်ဖြတ်ပြီးပတ်စံတော့ကွာကိုရှင်တော့မျိုးလုံးပြူပါပါတယ်ဗျာဘိုးတော်ကျွန်တော်ဘယ်သူစီမှာတောင်းခိုင်းတယ်ဟုတ်လားမလောက်ပါနဲ့ဘိုးတော်ရဲ့ကျွန်တော်ဈေးကြိုထဲမှာတောင်းမယ်ဆိုရင်ကျွန်တော်အားလုံးလည်းမှာတောင်းပါမယ်ခုကကျွန်တော်တက်လိုက်တယ်မှာပိုအေးပါဦးပဲဗျာကျွန်တော်ရွှေမုံတို့မင်းနေလို့ရှင်မှာဘယ်လိုအနေထားနဲ့တွားရရမလဲဗျာစဉ်းစားကြည့်ပါဦးဗျာဟဲ့အောင်တွားမတွားရင်မင်းရဲ့ဝိဇ္ဇာပညာတွေမင်းတက်ထားတဲ့ကျင့်စဉ်တွေငါအကုန်ပြန်ရုပ်မယ်ကွာမင်းကလေဒီအရှက်တရားနဲ့အကြောက်တရားကိုကြော်ဖြတ်နိုင်မှာဖြစ်မှာအေးကြောက်တဲ့နေရာမှာကြောက်ကြတယ်ရှက်တဲ့နေရာမှာရှက်ကြတယ်ကွာခုတော့မင်းကကြောက်တဲ့နေရာမှာမကြောက်ရှက်တဲ့နေရာမှာမရှက်ဖြစ်နေတာအဲ့တော့မင်းရဲ့ရှက်ကြိုမင်းကိုယ်တိုင်ဖြတ်ကွာတွားရင်တွားမတွားရင်မင်းပညာငါနှုတ်မယ်ဘိုးတော်ရဲ့တင်းတင်းမာမာစကားကြောင့်ရွှေညိုဟာဘာမှပြန်မပြောနိုင်တော့ပဲခြေလန်းတွေကိုဂဲဆွဲထားသလိုလေးလံစွာနဲ့ရွှေမုံတို့လင်မယားရှိသွားရက်ကြပါလိရင်ထဲမှာတော့ကဘာကြီးပြက်နေသလိုပါပဲသူကရွှေမုံမျက်နှာကိုတက်တက်မကြည့်ရပဲနဲ့ကောင်းကောင်းပြီးတော့ရွှေမုံရဲ့ခြေတော်ဖူးဖူးလေးတွေကိုကြည့်နေပါလိ
လက်ကိုတနုံရင်နဲ့ပတ်စံဖြတ်လိုက်ပြီးအလူခံမရစီဗျာဘိုက်စာလို့ပါပတ်စံလေးတပြားလောက်ပေးပါဗျာရွှေမောကသူမရှိမှပိတ်ရတဲ့အယူလေးကိုတေချာကြည့်နေပါတယ်သူမစိတ်ထဲမှာရင်းနှီးနေသလိုရှိပါတယ်ဒါပေမဲ့ဘိုးတော်ရဲ့စိတ်ညှို့ပညာစွမ်းကြောင့်ဒါကိုရွှေညိုလို့လုံးဝတွေးမရပါဘူးအမှန်ဆိုရင်တော့စိတ်သာမညှို့ထားရင်ဒီလောက်ထိမျက်နှာချင်းဆိုင်တွေ့ရကိုရွှေညိုမဲအေကံမုတ်ချတက်အပ်သိမှာပါမင်းတွေကတော့စိတ်ပြက်လက်ပြက်နဲ့ပဲအိတ်ထဲကတပဲတဲ့အကျွေးစီလေးနှမျောတက်တက်ဆိုထုတ်ပြီးကိုရွှေညို့လက်ထဲပစ်ချလိုက်ပါတယ်ရောရပြီအယူဖယ်သန်းဝါရှုံးရှင်းနဲ့လာရွှေမုံညီမသွားရအောင်ကိုရွှေညိုဟာသူ့လက်ထဲကိုကျလာတဲ့အေးဆက်ဆက်အကျွေးစီလေးကိုကြည့်လာချိန်မျက်ရည်တစ်ပုတ်ကလည်းအကျွေးစီပေါ်တက်ကြီးပောက်ခွနဲ့ကျသွားပါလေခုတော့မိမိရဲ့တငယ်ချင်းနဲ့မိမိရဲ့ညီမလေးတို့ချစ်ရတဲ့ရွှေမုံတို့လင်မယားရဲ့ရှေ့မှာတရောင်းစားအယူလို့အလူခံရတာဟာသူ့တော်တကယ့်ကိုမီးခဲကြီးစုပ်ကန်လိုက်ရတယ်လို့ပါပဲဘိုးကတော့နောက်ကနေမညာမတာပြုံးစစ်စစ်ကြည့်နေရင်မင်းမာနာတွေပြဖြစ်သွားပြီလားကွာဟမ်မင်းဆရာကဒီတပဲတန်အကျွေးစီလောက်ပဲရှိတော့တယ်ဒါမင်းရဲ့တိတ်ကိုဖျက်တောက်လိုက်တာပဲကွာသူတို့မင်းပေါ်ဘလို့သဘောထားလဲမင်းတွေ့ပဲလေကိုရွှေညိုကတော့လက်ထဲကအကျွေးစီကိုစုပ်ကန်ရင်မင်းတင်တို့လင်များထောက်ခေါ်သွားလှေကတစ်တွေကိုငေးကြီးကတကူလုံးချိသွားပါတယ်သူ့ရဲ့ကဘာကြီးတစ်ခုလုံးဟာမှောင်တိကျသွားပြီလားဘိုးတော်ကရွှေမုံတို့ရဲ့စိတ်ကိုညှို့ထားတဲ့အတွက်သူတို့ကမမမိချင်းဖြစ်ပေမဲ့ဒါအောင်မသိလိုက်ရှာတဲ့ကိုရွှေညိုဖို့ကတော့ဒါဟာအင်မတန်မှအဆိုးဝါးဆုံးစော်ကားမှုကြီးပါပဲသူတို့ငါ့ကိုသိရမှာပါငါ့မျက်နှာတက်ကြည့်သွားတာပဲဘလို့ဖြစ်လို့လဲခုတော့အကျွေးစီတော်ဖြစ်ပြီးသွားတယ်အဲ့ဒီအထင်မှားစီကရင်ဘက်တစ်ခုလုံးစုတက်လာပါလေဟိုကိုလည်းလူညွတ်တုံးသွားပြီလို့ထင်ပါတယ်တနာစရာတရဝါတို့လို့ဆက်ဆံသွားတာတွေးပြီးတိတ်ခါလေးမြေကြောက်သွားလို့ခံစားရပါတယ်လက်ထဲကတပဲတန်အကျွေးစီလေးကိုကြည့်ရင်မျက်ရည်တွေကထိမိရပေါက်ခနဲကျလာပါတော့တယ်မိတ်ဆွေတို့ကြည့်ပါတော့မန္တလေးတောင်လက်ကတစ်တွေပေါ်မှာထိုးကြရောင်စုံဝှစုံကြီးဝတ်ထားတဲ့အယူလိုလူငယ်လေးတယောက်ကလေးတယောက်လိုရှက်ကြီးတငယ်ငိုနေတဲ့မြေကွင်းငါ့ဘောကျွန်တော်တို့စဉ်းကားသွားရလားဘိုးတော်ကတော့ကိုရှင်ညိုရဲ့ဘေးမှာရက်ပြီးမျက်ရည်တွေကြားနေတဲ့သူဒီဘက်ကိုကြည့်ပြီးစိတ်မကောင်းဖြစ်မိပါလေဒါမျက်နှာကတော့ခက်တီပါပဲဒါဟာရွှေညိုအတွက်တော့အတ္တကိုခြေဖြစ်တဲ့စောင်းမီးဝတ်မဟုတ်လားထားစမ်းမှာကွာယောက်ျားမဟုတ်တာကြားနေရမယ်မျက်ရည်ကြားမနေစမ်းနဲ့ဒါတန်ရိုးစင်အညစ်အကြေးတွေကွာသူတို့ကမင်းကိုပတ်စံပေးသွားတာမဟုတ်ဘူးမင်းတိတ်ကအကျွေးတွေကိုအပြက်အသက်ဆက်သွားတာကွာအဲ့ဒီလိုမှတ်စမ်းပါမင်းကတော့သူတို့ကိုကျေးဇူးတင်ရမှာကိုရှင်ညိုဟာကျွန်တော်ငိုနေတာမဟုတ်ဘူးဘိုးတော်ဆိုပြီးတော့လက်ခုံနဲ့မြေကိုတုပ်လိုက်ပါလေငိုနေတာမဟုတ်ဒီမျက်ရည်တွေကဘယ်ကကျလာတာလဲကွာဒါပေမဲ့ရင်ထဲကပူကတော့မငြိမ့်ပါဘူးရွှေမုံတို့လင်မယားတက်သွားတဲ့လှေကလေးလေးတွေကိုနောက်ဆုံးချိန်လမ်းကြည့်လိုက်ပါလေသူတို့ကတော့ပြောရှင်းရှင်းပဲလမ်းလျှောက်ပြီးတက်လို့မိမိကတော့လှေကလေးလေးကြာအဝတ်စုပ်လေးကြာကအယူလေးပေါ့ဘိုးတော်ဘာတော့ဟာကျွန်တော်သိပြီဗျာကျွန်တော်တို့လောကကြီးကဘာမှမကြံတော့ဘူးအားလုံးကကျွန်တော်ကိုတေးစင်းသွင်းသွားကြပြီထင်တယ်လူတွေကျွန်တော်မှတ်မိဘူးထင်ပါလေဗျာအေးလေရွှေညိုဆိုတဲ့လူကသေသွားပြီကွာအခုမင်းကဝိဇ္ဇလိုလောင်းဖြစ်မွေးဖွားလာတဲ့ကောင်ဒါစမ်းမကွာဒီတပဲတန်လေးကိုကြည့်ပေါင်စုပ်ထားအိတ်ကတဲ့ထက်တာဒီဟာလေးကမင်းကိုတစ်ဖက်ကန်းကိုခေါ်သွားမဲ့လက်မှတ်ပဲကွာဟုတ်ဆိုပြီးတော့ကိုရွှေညိုဟာကျွေစီလေးကိုတုံကြီးနဲ့တစ်ကျက်စုပ်ကင်ထားလိုက်ပါလေမန္တလေးတောင်တဲ့ရင်းမြတော်ရောက်တဲ့အခါမြောက်ဘက်ကတက်ခက်လာတဲ့အေးမြတဲ့လေပြေလေးညင်းတွေကဖျားဖူးတွေအမောပြေပြီးတော့ပါလေရွှေမုံကတော့ဗျာဒိတ်သေးဖျားရှင်ကြီးဟာပန်းတွေကက်လူပြီးတော့ဇေဒီတော်နောက်ဘက်အရေးကျတဲ့နေရာတစ်ခုမှရက်ပြီးအောက်ဘက်ကလှေကတိလေးတွေငေးကြည့်နေပါလေစိတ်ထဲမှာတော့တစုံတစ်ခုကလေးလံစိုးနှင်းနေပါတယ်ခုနတွေ့ခဲ့တဲ့မျက်ရည်တွေဝမ်းနေတဲ့အယူလေးဘသူပါလဲကိုမင်းနေကျမတို့ခုနလေကားပေါ်ကအယူတွေကိုကြည့်ပြီးတယ်ဘာလို့စိတ်ထဲတော့မကောင်းဖြစ်လဲမသိဘူးနော်သူကျမကိုကြည့်နေတဲ့ကြီးကတကယ်ကိုသိနေတယ်လို့ကြီးရှင်မင်းတွေကတော့စိတ်ပြတ်သွားပါလေရွှေမုံပါလေကွာမင်းဒီယူအကြောင်းဖျားတက်ကလေးကပြောနေတာမင်းဒီယူကိုဘာလို့စိတ်ထဲထည့်နေတာလဲသူကဘိုက်စာလို့တောင်းနေတာပဲအကိုတို့လည်းသိမှမသိတာသူ့အကိုလည်းပတ်စံပေးခဲ့တာမလားယူဆိုတာဒီလိုကြီးပါပဲကွာညီမစိတ်ထဲမှာတောင်စီမြရှောက်တွေးနေလို့ပါမဟုတ်ဘူးကိုမင်းထင်ရဲ့သူကျမစီကအလူခံတာကပတ်စံကိုလူကျင်တာတဲ့
တခုခုပဲအဲ့ဒီမျက်လုံးတွေကလေတကယ်ကိုတဏှာမှမြင်မှုသူတို့ပဲဒါပေမဲ့ကျမသူ့ကိုလုံးဝဘလို့ပြောမှမသိဘူးတော်တော့ရွှေဘုံအဲ့ဒီစကားတွေထပ်ပြောမနေတော့ကိုရွှေညိုလည်းလုံးဝမဖြစ်နိုင်ဘူးကိုရွှေညိုကဒီလိုအယူပုံစံနဲ့နင်းချင်းမှာလက်ဖြန့်လာတောင်းမဲ့သူမဟုတ်ဘူးသူကသူ့မှာနဲ့သူကြင့်ကြံနေလားဒါအယူသက်သက်ပဲလေညီမရေဒီလောက်တော့ညီမစိတ်မကောင်းဖြစ်နေနောက်တစ်ခါသူ့အတွက်အကိုတစ်ချက်ပေးလိုက်မယ်ဟုတ်ပြီလားအဲ့ဒီခါကတစ်ချက်ဆိုတာအင်မတန်မှတန်ဖိုးကြီးတဲ့ပတ်စံမှာရွှေတစ်ချက်သားမှ12ချက်ဝယ်ခြင်းမှာအဲ့ချိန်မှာကိုရွှေညိုနဲ့ဘိုးတော်တို့ကတော့ရေမင်းတော်ရဲ့ခြားတစ်ဖက်မှနေပြီးတိုင်ွယ်ပြီးတော့ဒီစကားတွေကြားလိုက်ရပါတယ်ရွှေမုံမိမိကိုတတိယနေသေးပါလားစိတ်ထဲမှာလူထွေးသွားပါတယ်ဒါပေမဲ့ကိုမင်းရဲ့စကားကြောင့်လဲသူ့စိတ်ကိုသူပြန်ပြီးဆုံးမနေရပါတယ်ဘိုးတော်ကကြားတယ်မလားရွှေညိုရွှေမုံကလေမင်းကိုယူလို့မြင်တယ်ဒါပေမဲ့သူ့စိတ်ကတော့မင်းကိုတိနေတယ်ကွာဒါတော့ငါလည်းမတားနိုင်ဘူးဒါပေမဲ့မင်းတွေကတော့မင်းကိုတေလူလို့တတ်မှတ်နေတာပဲဟိထားလိုက်ပါတော့ဘိုးတော်ရကျွန်တော်ဘာမှပြောချင်တော့ပါဘူးရွှေမုံကျွန်တော်အတွက်စိတ်မကောင်းဖြစ်နေရတာနဲ့ကျဉ်နေပါတယ်အခုကျွန်တော်လောက်အောင်ဝိဇ္ဇာလက်စင်အောင်မြူနင်းဖို့ပဲလူရဆိုနဲ့ဘိုးတော်နဲ့အတူဗျာဒိတ်ပေးဖျားကြီးရှိရသူဦးတီရှောက်ထိုင်လိုက်ပါတယ်ဘိုးတော်ကရှေ့ကနေဥဆောင်ရှောက်လန်းနေရင်နဲ့နောက်နာကလိုက်ပါလာတဲ့ကိုရွှေညိုရဲ့တည်ငြိမ်သွားတဲ့ခြေတံကိုနားထောင်ပြီးစိတ်ထဲမှာအလွန်ကျဉ်နေသွားပါတယ်ခုနကတော့လေကတိတွေပေါ်တက်နေတော့ကိုရွှေညိုရဲ့ခြေတံတွေကသူ့ရဲ့စိတ်ကိုဖော်ပြနေတယ်ပဲကရင်ကပါနဲ့အခုအခါမှာတော့တည်တည်ငြိမ်ငြိမ်ပါပဲလားဘိုးတော်ကမျက်နှာကိုခက်တီတီထားပြီးစိတ်ထဲမှာတော့အေးလေရွှေညိုမင်းခုမှပဲဝိဇ္ဇာလန်ရဲ့အဝင်ကိုရောက်တော့တယ်လို့ပြောလိုက်ပြီပါလေမိမိဟာအရင်ကမိမိနဲ့အင်မတန်မှတီကျွမ်းခဲ့တဲ့သူတွေရှိမှအယူဟန်ဆောင်ပြီးအနှိမ်ခံလက်ဖြန့်တောင်းစားခံရတဲ့အင်မတန်ရက်ဆက်လာတဲ့လုပ်ရထင်ပေမဲ့ဒါဟာကိုရှင်ညွှဲရင်ထဲမှာတော့အမြင့်တွင်နေတဲ့တန်ရောစင်ကိုအပြီးတိုင်းဆွဲနှုတ်လိုက်တဲ့တခုသေးသောနည်းလမ်းပါပဲဘိုးတော်ကတွေးမိပါတယ်တန်ရောစင်ဆိုတာဆွဲဆက်နေပူရှိလေပဲကြီးလေဖျက်အခက်လေပဲမင်းသာရွှေမုံတို့ကိုမှတ်မိပြီးစကားကောင်းကောင်းပြောခွင့်ရရင်လေမင်းဒီနေ့ထိလွတ်မြောက်မှာမဟုတ်ဘူးခုတော့သူတို့ရှိမှတောင်းစားခဲ့ရလို့လေမင်းရဲ့မာနတွေကအောက်ဆုံးထိရောက်သွားပြီရှက်စိတ်ကဝေဒနာဖြစ်သွားပြီကွာအဲ့ဒီဝေဒနာကမင်းစိတ်ကိုအပြတ်ဖြတ်နိုင်ပြီဆိုပြီးတော့ပြောကိုရှင်ရွှဲမျက်နှာကတော့ခုနကလိုနှိုးနှွမ်းခြင်းတုံလုံးခြင်းကြောက်ရွံ့ခြင်းမရှိတော့ပဲကြောက်ရွံ့လို့တည်ငြိမ်နေပါလေစိတ်ညှိုးလိုက်တဲ့အတွက်ကြောင့်ရွှေမုံတို့ကမှတ်မိပြီမဲ့ကိုရှင်ညိုဘက်ကတော့သူတို့ကိုအတိတ်တုန်းကပတ်သက်ခဲ့တဲ့လူများဖြစ်တာသဘောထားနိုင်တဲ့အဆင့်ရောက်သွားပါလေရွှေညိုမင်းလက်ထဲကအကျွေးစီတွေခုမြေကြီးပေါ်ချလိုက်စမ်းဗျာခုနဘိုးတော်ပဲစောင်းထားဆိုဒီအကျွေးစီလေးကမင်းရဲ့အတိတ်ကွာအဲ့ဒီအတိတ်ကိုစွန့်နိုင်ရင်မင်းဝိဇ္ဇာတက်ရလိုက်မယ်ဗျာဒိတ်ပေးဖျားကြီးရှိရဲ့အောင်တက်ကနေမင်းတို့ထိုးချတဲ့တက်တစ်ခုရလိုက်မယ်ရွှေညိုဟာဘိုးတော်ပြောတဲ့အတိုင်းအကျွေးစီလေးကိုမြေကြီးပေါ်အသားရချလိုက်ပါလေအဲ့ဒီခဏသူ့ရင်ထဲကစိုးနှိမ့်နေတဲ့ဝေဒနာတွေဟာလေထဲလွင့်ပါလို့ပေါ်ပါသွားပါတယ်ကျွန်တော်အားလုံးကိုဖျက်ချနိုင်ပါပြီဘိုးတော်ရဘိုးတော်တော့ကောင်းတယ်ဝါသိကောင်းတယ်အေးဖျက်နိုင်မင်းအကြောင်းတရားပေါ့ကွာငါတော့လောက်တာပဲကဲလာတဲ့ရွှေညိုအခုမန္တလေးတောင်ထိပ်မှာငါတို့ဓာတ်ယူရမယ့်အချိန်ရောက်ပြီကွာဒီနေ့ကဆိုရင်မင်းကရိုးရွှေညိုမဟုတ်တော့ဘူးအညာတရရွှေညိုဖြစ်သွားပြီမန္တလေးတောင်ရဲ့တောင်လေးရေမြေတော်မှာနေရောက်ကြီးရောက်ဖျားတွေကရွှေရောင်ဝန်းလို့နေပါလေကိုရွှေညိုဟာသူ့ဝတ်ထားတဲ့ရောင်စုံဝတ်စုံကြီးကိုပြင်ချုပ်လိုက်ရင်အတိတ်ကိုကြောခိုင်းပြီးတော့ဖျားကြီးရှိမှဒူးထောက်ကအဋိဌံပြုဖို့ပြင်ဆင်နေပါလေမင်းတွေကတော့ရွှေဘုံဟာအယူကိုတနာတယ်လို့ကြည်ကဒေါသတကြီးနဲ့ခြေလဲကြီးကြီးနဲ့ရေမြေတော်တစ်ဖက်ကိုဖောက်ခွာသွားပါလေဒီမိန်းကတော့ခတ်တယ်အယူကိုယူမှန်းသမီးတန်ရောစီဖြစ်နေရလားဟာလို့စိတ်ထဲကကြင်မောင်ရင်ဘေးပြိုတော့ယူမဆိုင်နိုင်ပါဘူးအကွဲတစ်ခုရောက်မှရှေ့ကတရက်ဆိုင်ထားတဲ့တန်ကြီးတွေနဲ့ဆိုင်းမခေါင်းကြီးကိုမမြင်မဲနဲ့အာပြင်းပြင်းကိုဒေါသနဲ့ကိုဒိုင်ကနေဝင်တယ်လေပါလေဆိုင်းမကလည်းဒိင်ကနေတဲ့မင်းတွေကလည်းနောက်ကိုပက်လက်လန်ကြပါပါလေဆိုင်းမပေါ်မှာတော့ရေးထားတာကအတ္တကိုမချိုးနိုင်တဲ့သူများဤနေရာမှကြော်လွန်ရင်မသွားရလို့ရေးထားပါလေမင်းတွေကတော့ဒါကိုတတိမထားမိပါဘူးမင်းတွေကတော်တော်လေးကိုနာကျင်သွားတဲ့နှစ်ဖူးပုတ်ကထပ်ရပြီးရွှေမုံလှမ်းအောင်ခဲ့ပါလေညီမအကိုဒီမှာဆိုင်းမုံနဲ့တိုက်မိလို့ဒဏ်ရာရပြီဒါပေမဲ့သူ့ပါးစပ်ကဟာစီယာစီဖြစ်နေပါတယ်အတန်လုံးဝထုံမလာပါဘူးလေကြောင်းနဲ့တစ်ခုခုကပိတ်ဆို့နေလို့ပြီအတန်စားတဝေါဝေါဆိုတဲ့တော်တလိဆန်တကောင်တန်လို့ထွက်နေပါတယ်မင်းတွေကထက်တဲ့ကြားနဲ့ဖျားကြီးမှာရှိတဲ့ရေဦးစင်ဘေးကမှန်ချက်အဟောင်းကိုသွားကြည့်လိုက်ပါတယ်မှန်ထဲမှာမြင်လိုက်ရတဲ့သူ့ပုံရိပ်ကြောင့်သူ့ခြေတော်တုံသွားပါတယ်ခုနကသူ့ဝတ်ထားတဲ့
တကယ်ကိုတိုက်ပုံအင်ကြီးအကောင်းသားရွှေမလားကောင်းပေါင်းအောက်ကတောင်ရှိမစိုးတွေကခဏချင်းတွင်းမှာပဲအဝတ်စုပ်တွေအဖာထင်းနေတဲ့အယူတယောက်နဲ့ပြောင်းနေပါတယ်သူမျက်နှာကလည်းဖုံဖုံးတွေပေးချင်တာယူတယောက်လိုဖြစ်နေပါတယ်ရွှေမောင်ကကိုမင်းရဲ့အတန်ကြားလိုက်ရလို့ပြေးလိုက်မယ်သူမရှိမှတွေ့လိုက်ရတာတော့ခင်မိုးမင်းနဲ့ပေါ်တော့ပါဘူးအဝတ်စုပ်တွေနဲ့အယူတယောက်ဖြစ်နေပါတယ်အမလေးဒီယူခုနကပဲအောက်မှာတွေ့ခဲ့တယ်ဘယ်ကနေရောက်လာပြန်တာလဲကိုမင်းတွေမမလည်းကိုညီမအောင်ရွှေမောင်ကကိုမင်းတွေကိုမမပြီးပဲကြောက်လက်တရားထွက်ပြေးပါတယ်မင်းတွေကတော့ရွှေမောင်တော့ကနေလက်ကားရခြေကားနဲ့ပြေးလိုက်ပါတယ်ဒါပေမဲ့ရွှေမောင်ကတော့အယူလိုက်လာတယ်ဆိုပြီးပို့ပြေးပါတယ်ဖျားမှုတွေကလည်းမင်းတွေကိုဝိုင်းဖက်မှုလုပ်ပါတယ်တောင်မလန်းမကန့်မှာတောင်ဝေးထောက်ပြီးရနေတဲ့ဘိုးတော်ကတဟဟကြီးတွေ့လာရွှေညိုကြီးမင်းတွေကမင်းကိုသေလူလို့သတ်မှတ်ပြီးထင်သေးတာခုတော့ကျန်သူကိုယ်တိုင်ယူဘွားခဏရပါပြီအေးလေဒါကဘာပြောမင်းတို့ကကျင့်စဉ်တွေကမ္မထမ်းတွေပေါက်မြောက်ခဲ့တဲ့လူကိုစော်ကားလို့ကမင်းကတော့ခွလို့ပဲမင်းရဲ့အဆောင်ချက်ပုဂ္ဂိုလ်တွေကတော့ခွမလို့ဘူးလေအားကြောင့်တခဏအတွင်းဒီလိုဖြစ်သွားတာပေါ့ကိုရှင်ညိုကတော့သူတငယ်ချင်းမေးတဲ့အဖြစ်ကိုကြည့်တာတနာစိတ်ဝင်လာပြီးဘိုးတော်ရခွင့်လွတ်ပေးလိုက်ပါကျွန်တော်အားလုံးကိုကြည်အေးလိုက်ပါပြီအေးပါမင်းကစိတ်ထားမြတ်တော့လဲငါပြန်လုပ်ပေးရတာပေါ့ဒါမဲ့မင်းတွေကတော့ဒီနေ့စားပြီးယူစွာတဲ့အထင်မသေးတော့ဘူးဟေးဘိုးတော်ကလက်ဖြောက်တစ်ချက်ဖြောက်ခနဲ့တီးလိုက်တဲ့ခါမှာမင်းတွေရဲ့ရုပ်ပြန်ကကိုယ်တိုင်းပြဖြစ်သွားပါလေအတန်လည်းပြန်ထွက်လာပါတယ်ခုနအယူကပျောက်ချင်းမလို့ပျောက်သွားပါလေမင်းတွေကတော့ချွေးရီးကြပြီးအသက်ကိုလူရှူရင်မြေကြီးပေါ်မှာပုံလျက်သားလဲကြကျန်ရင်းနေပါတယ်မင်းတွေကတတိပြောင်းဝင်လာတဲ့ခါမှာတကိုယ်လုံးတုံ့ပြန်နေပါတယ်ခုနကဖြစ်သွားတဲ့အိမ်မက်ဟာအိမ်မက်မဟုတ်မိမိကိုယ်တိုင်အယူတယောက်လိုဖြစ်သွားတာလက်တွေ့ဖြစ်ကြောင်းသိလိုက်တဲ့အခါသူ့ရဲ့မာနတဲ့တိုင်းကြီးဘုံနဲ့ပြုတ်ချသွားပါတယ်ငါမှားပြီငါတကယ်မှားပြီဒီလူတွေကတာမန်ယူမဟုတ်တော့ဘူးငါသူတို့ကိုစော်ကားမိလို့ဒီလိုဖြစ်တာသူကအနားကိုကြောက်လန့်တကြားပြေးလာတဲ့ရွှေမှုန့်လက်ကိုစုပ်ကန်ရင်ကိုမင်းနဲ့ခုနအယူရောထားတော့ရွှေမှုန့်လာပါခုနအယူတွေကိုတို့သွားရှာကြည့်အောင်အကိုတို့သူတို့တောင်းမှမှာဖြစ်မယ်သူတို့ကတာမန်လူတွေမဟုတ်ဘူးအကိုလေသူတို့ကိုစိတ်ထဲကနေစော်ကားမိသွားပြီမင်းနေရရွှေမိုးလက်ကိုဆိုတာဗျာဒိတ်ပေးဖျားရှိဥပုပ်တော်ကြောင်းနဲ့ညီမတော်တစ်ပတ်လုံးကိုအသေးသက်လိုက်ရှာပါတယ်သူတွေးသမျှဖျားဖို့တွေကိုခုနကစုပ်ပြက်နေတဲ့အယူနှစ်ယောက်တွေးမိလာဗျာလို့လိုက်မိပါတယ်မာနာကြီးလာတဲ့ကုံတယ်မေးတင်ကတော့ခုတော့မျက်လက်ငယ်လေးနဲ့လိုက်မေးနေရပြီပေါ့နောက်ဆုံးညီမတော်ရဲ့အစွန်ဆုံးဇောင်းတဲ့နီးမှာဘိုးတော်နဲ့ကိုရှင်ညိုတို့ကိုတွေ့လိုက်ရပါတယ်မင်းနေရပြေးလာပြီးသူတို့ရှိမှဒူထောက်ချလိုက်ပြီးကျွန်တော်ခွင့်လွှတ်ကြပါဗျာဆရာကြီးတို့ကျွန်တော်ဆရာကြီးတို့မိုက်မိုက်မီမီစော်ကားမိပါတယ်ကျွန်တော်အပြစ်တွေကိုခွင့်လွှတ်ပေးကြပါရွှေမုံကလည်းဘေးနားကမျက်ရည်ဝဲရင်ကျမတို့မားပါတယ်ရှင်ခုနကမသိလို့ဒီကဆရာကြီးတွေကိုစော်ကားမိတာပေါ့ခွင့်လွှတ်ပေးပါလို့လူမြင့်တောင်းပါလေကိုရှင်ညိုဟာသူ့ရဲ့မျက်နှာခြေစဲမှာဒူးထောက်နေတဲ့ရွှေမုံနဲ့မေးတင်တို့ငုံကြည့်လိုက်ပါတယ်သူ့ကိုတော့သိတယ်လို့ထင်ပေမဲ့ရွှေမုံတို့လည်းမရသူ့ကိုလွှဲမိပါဘူးဘိုးတော်ရဲ့စိတ်ညစ်တဲ့ကြောင့်သူတို့ကကိုရှင်ညိုကိုလုံးဝကိုလွှဲပြီးပေါ့ကိုရှင်ညိုကတော့တည်ငြိမ်ပဲအေးပါလေအကိုညီမတို့ခွင့်လွတ်ပါလေခွင့်လွတ်တယ်ဆိုတာလဲအလူတစ်ခုပဲလေကိုခွင့်လွတ်ပြီးသားပါကဲသွားကြတော့ကိုနာကပဲကောင်းလို့တည်ဆောက်ဖို့ကွာအကိုမင်းတို့တော့အကုန်လုပ်ပြီးပြီပဲမင်းနဲ့ရွှေမိုးတို့ဟာထူးခြားပဲကျေးဇူးတင်စကားတွေပြောပြီးဆင်းသွားပါလေကိုရှင်ညိုကသူတို့ကြောပြမှုကြည့်ရင်နောက်ဆုံးလက်ဆန်တန်ရုံးစင်လေးကိုလေထဲလွှတ်ထုတ်လိုက်ပါတယ်ကဲရွှေညိုကြီးမင်းခုမှပဲဝိဇ္ဇာစစ်ဖြစ်တော့တယ်သူတို့ကမင်းကိုရွှေညိုလို့မှတ်တာအရန်ကန်ကောင်းတယ်မင်းလဲသူတို့ကိုမင်းရဲ့အတိတ်လို့မှတ်မိတော့ဘူးလားဟုတ်တယ်ဘိုးတော်ကြီးခုတော့ကျွန်တော်ရှောက်မဲ့လမ်းစဉ်ကိုရှောက်ဖို့ပဲလူတော့တယ်လေမန္တလေးတောင်ထိပ်ဇောင်းတန်းအစွန်ဘက်အရေးကြတဲ့နေရာမှာဆရာတစ်ပည့်နှစ်ဦးဟာတိမ်တက်တွေကြားဖြတ်ခနဲ့ပဲပျောက်ကွယ်သွားပါတယ်ရွှေမုံနဲ့မင်းတို့ကတော့နောက်ပြန်လှည့်ကြည့်တဲ့အခါတခဏအတွင်းကျဘိုးတော်နဲ့ကိုရှင်ညိုတို့ပျောက်သွားတဲ့ကြောင့်အင်မတန်အံ့ဩမိပါတယ်ခုနအယူနှစ်ယောက်ရက်ခတဲ့နေရာကိုဖြင်းညင်းစွာရှောက်သွားမိပါတယ်အဲ့ဒီခါကြောက်ပြားတွေကြားထဲမှာတခုခုတွေ့လိုက်ရပါတယ်တခြားမဟုတ်ပါဘူးငကားရုံနဲ့ဟင်းသားရုံရှက်နေတဲ့ကြောက်စင်းရင်တို့လေးပါဒီရင်တို့တွေကကိုရှင်တို့တစ်ချိန်လုံးကသူ့မောင်ကိုပေးဖို့ဆိုပြီးတော့ပြောမှုပါတယ်ရွှေမောင်ကဒီရင်တို့လေးကိုကောက်ကန်နေတဲ့ကခဏပဲတကူလုံးလျှက်စီးလက်ပြီးတုံခါတော့ပါတယ်ဘိုးတော်ညှို့ထားခဲ့တဲ့ညှို့တက်ကလည်းပျောက်ကွယ်သွားပါတယ်အိုးကိုရှင်ညိုဒါကိုရှင်ညိုပဲခုနအယူကကိုရှင်ညိုပဲ
ကိုမင်းတင်အဲ့ဒါကိုရွှေညိုစေးခုနကျမတို့ရှိမှလက်ဖြတ်တောင်းစားခဲ့တာအဲ့ဒါကိုရွှေညိုကျမတို့စော်ကားမိပြီရွှေမောကရင်တို့တွေကိုစုပ်ကန်ကအယူတယောက်လိုရှက်ကြီးတငင်ငိုကြွေးအော်ဟစ်လိုက်ပါလေမင်းတင်ကလည်းရွှေမို့စကားကြောင့်ခြေပြားလက်ဖြားလေးအေးဆက်သွားပါလေသူကိုယ်တိုင်စိတ်ညှို့တက်လွတ်သွားတာနဲ့ခုနအယူရဲ့မျက်နှာဟာကိုရွှေညိုပဲအထင်ရှားမြင်လာပါလေဖះဗျာငါဘာတွေလုပ်မိပါလဲငါတို့ကျေးဇူးရှင်ကိုရွှေညိုဟိုးငါပတ်ဆက်တပဲပြီးတောင်းစားခဲ့ပါလား